မင်္ဂလာပါရှင်အော်တိုဘာလ24ရက်နေ့မနက်ပိုင်းရရှိထားတဲ့မိုးလေဝသအခြေအနေတွေကိုကျွန်မရွှေရည်ဒီကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဒီကနေ့မနက်ပိုင်းရရှိထားတဲ့ပုံကြည့်ရခါမှာတော့မင်္ဂလာပင်လေရောအရှိအလဲပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဟာအနည်းငယ်အကောင်းလာပြီးတော့မြောက်ဖက်အရှိမြောက်ဖက်ကိုဆက်လက်ရွေ့ရှားနေအောင်တွေ့ရပါတယ်။ကပလီပင်လေပြင်နဲ့ကျန်မင်္ဂလာပင်လေအောင်မှာတော့မုတ်တုံလေးရအကောင်းနေအောင်တွေ့ရပါတယ်။မြန်မာနိုင်ငံပေါ်မှာဒီလုံးလုံးလုံးမှာတိမ်အသင့်တင့်ရနေတိမ်ထူရနေပါတယ်ရှင်။လေတိုက်ခတ်နိုင်မှုခမန်းချက်နေနေရတော့ခိုင်ကန်ရုံးရံမြို့ကကျမကန်ရန်ဒီတိုင်းမှာတနာယူ -10 ရာနေ25မိုင်နဲ့ကြံကန်ရုံးရံမှာတနာယူ25မိုင်ရာနေ18မိုင်နှုန်းတိုက်ခတ်နေမှာရှင်မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မိုးလေဝသခမန်းချက်တွေအနည်းနည်းရတော့စစ်တွေမကွေပသိမ်းပဲခူးရန်ကုန်မော်လမြိုင်ဖအံတဝဲစတဲ့တောင်ပိုင်းဒေသအားလုံးလိုလိုမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်ရန်ကုန်မှာနေရာကွက်ကြားနဲ့ကြံဒီတိုင်းမှာတော့နေရာကျကျရနေနေရာဆိတ်ဆိတ်မိုးထချုံရနိုင်ပါရှင်မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မိုးလေဝသခမန်းချက်တွေအနည်းနည်းရတော့မြစ်ကြီးနားမှာအများအားဖြင့်တားရနိုင်ပါတယ်။ဟာခါ၊မုံရွာ၊မန္တလေး၊လားရှို၊တောင်ကြီး၊ဟဲဟိုလိုက်ကောစားတဲ့ဒေသတွေမှာတော့မိုးရွာသွန်းမှုအလားအလာရှိနိုင်ပါတယ်။မန္တလေးမှာနေရာကွက်ကြားနဲ့ကြံဒေသတွေမှာတော့နေရာကျကျရနေနေရာစိစိမိုးထချုံရနိုင်ပါတယ်ရှင်။မိုးအချိန်ခမန်းချက်တွေအနည်းနည်းရတော့ကချင်ပြည်နယ်၊ရှမ်းပြည်နယ်အရှေ့ပိုင်းနဲ့မြဝကျွန်းပေါ်ဒေသအနည်းငယ်ရလွယ်ကြံဒေသတွေအားလုံးလိုလိုမှာ40မီလီမီတာနဲ့80မီလီမီတာလောက်ထိရွာသွန်းနိုင်ပါရဲ့ရှင်။နေပူချိန်ခမန်းချက်အနေနဲ့ကတော့ချင်းပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းကင်းရပြည်နယ်မှာနေပူချိန်နေရာ28ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပြီးတော့ကြံဒေသတွေမှာတော့35ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါရဲ့ရှင်။မြမပင်လေပြင်ခမန်းချက်အနေနဲ့ကတော့မြမပင်လေပြင်မှာလှိုင်းအသင့်တင့်ရနေလှိုင်းကြည့်နိုင်ပါတယ်။ရခိုင်ကမ်းရိုးတန်းနဲ့ကမ်းလွန်ပင်လေပြင်မှာလှိုင်းမြင့်ရ12ပေလောက်မြင့်တက်နိုင်ပါတယ်။ကြံကမ်းရိုးတန်းမှာတော့5ပေလောက်မြင့်တက်နိုင်ပါတယ်ရှင်။မန္တလေးမြို့နယ်နီးတွိုင်း9ရက်စာခမန်းချက်နေနေရတော့လာမယ့်9ရက်လုံးလို့လို့မှာမန္တလေးမှာမိုးရွာဖို့အလားအလာရှိနိုင်တယ်လို့ခမန်းရရှိထားပါတယ်ရှင်။ရန်ကုန်မြို့နယ်နီးတွိုင်း9ရက်စာခမန်းချက်နေနေရတော့လာမယ့်9ရက်လုံးမှာရန်ကုန်မှာမိုးရွာသွန်းနိုင်ပါတယ်။အမြင့်ဆုံးမှုချိန်ကတော့32ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။နေပြောနယ်နီးတွိုင်းခမန်းချက်နေနေရတော့လာမယ့်9ရက်လုံးမှာနေပြောမှာလည်းမိုးရွာဖို့အလားအလာရှိနိုင်ပြီးတော့အမြင့်ဆုံးမှုချိန်ကတော့30ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့အရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ကျေးဇူးများတင်ပါရဲ့ရှင်။